အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။အားလုံးသိထားတဲ့အတိုင်းကျွန်တော်တို့ England Premier League ရဲ့တကယ်ပွဲတော်ရက်ဖြစ်တဲ့ Boxing Day ရဲ့နောက် Christmas ကာလအတွင်းနဲ့တစ်ဖက်မှာ New Year အတွင်းနဲ့မှာပဲ Premier League ပွဲကကျွန်တော်တို့ fixture 3ခုကစားမယ်။အဲ့ဒီအချိန်မှာ Premier League Club တွေကအခု COVID ကြောင့်ပွဲတွေတော့ရှောင်ရွှေ့ရတယ်။တနေ့ကနေ Boxing Day နေ့မှာကံမဲ့ပွဲစဉ်တွေတဲက6ပွဲမှာလီဗာပူးနဲ့လီးစ်ယူနိုက်တက်ရဲ့ပွဲရင်တစ်ဖက်ကတော့နောက်ထပ်ဝဲစဉ်တစ်ပွဲဖြစ်တဲ့ဝူဗာဟန်တန်နဲ့ဝက်ဖို့ရဲ့ပွဲစဉ်တစ်ပွဲကိုရွှေ့လိုက်တယ်အဓိကကကိုဗစ်ပြဿနာကြောင့်ဗြိတိန်မှာလည်းဆူဆူဝါဝါဖြစ်နေတဲ့တို့ကဒီပွဲစဉ်တွေကိုပွဲရှိဖို့ဆုံးဖြတ်ခဲ့တယ်ဒါလီးစ်ယူနိုက်တက်အသင်းနဲ့ဝက်ဖို့ကအသီးသီးတောင်းဆိုခဲ့ကြတဲ့တို့ကဒါပရီးမီယာလိဘက်ကတော့ဒီကစားမတွေရဲ့အခြေအနေနောက်ကစားမတွေရဲ့ကြံ့ခိုင်မှုနဲ့ကစားမအရေးတွက်ကြံ့ရှိမှုပုံမူတည်ပြီးတော့ဒါသူတို့ရဲ့တောင်းဆိုမှုကိုခွင့်ပြုခဲ့တယ်ဆိုတော့ချယ်ဆီကဟိုတနေ့ကတောင်းဆိုခဲ့ပေမဲ့ချယ်ဆီမှာကစားမအင်အား14ယောက်မကရှိတဲ့အတွက်ဒါချယ်ဆီရဲ့ကာလတောင်းဆိုမှုကိုပယ်ချခဲ့ပေမဲ့လီးစ်ယူနိုက်တက်ကတော့14ယောက်တောင်မရှိတော့တဲ့အတွက်ဒါပရီးမီယာလိဘက်ကလက်ခံခဲ့တယ်ဆိုပြီးသတင်းတွေမှာဖော်ပြထားတယ်ဒါပေမဲ့ပြီးခဲ့တဲ့ကြာစာပြီးနေတုန်းကပရီးမီယာလိအသင်းကောင်းဆောင်အချို့ရဲ့နောက်အသင်းကရှယ်ယာရှင်ဟူတာရဲ့မန်နေဂျာတွေပါဝင်တဲ့အစည်းအဝေးတစ်ခုကိုဒါမီတင်တစ်ခုလုပ်ခဲ့တယ်ပရီးမီယာလိမှာလုပ်ခဲ့တဲ့အခါမှာဘာတွေ့ရလဲဆိုတော့ပရီးမီယာလိကလပ်တင်းတွေအားလုံးကဒါဘယ်လိုပြောမလဲလက်ရှိအခြေအနေမှာမန်နေဂျာတွေရဲ့တောင်းဆိုမှုပေါ့ဒါဒီနေ့ရာသီလက်ကျန်ပွဲစဉ်တွေမှာစောင့်ရသည်ကစာလူလက်ကျန်ပွဲစဉ်တွေမှာကစားမလူလဲလဲခွင့်ကို9ယောက်ထိပြန်လဲပြောင်းလဲပေးဖို့တောင်းဆိုထားတယ်အင်္ဂလန်ပရီးမီယာလိကခါတစ်ခါတိုင်းလူများတွေတက်ပို့ပြီးထူးကြတယ်လူများတွေတက်ပို့ပြီးကော့နေကျွန်တော်မှတ်မှတ်ရရပရီးမီယာလိကဒါကိုဗစ်ကြောင့်တနိုင်ကလုံးဒုက္ခရောက်လို့ပွဲတွေရွှေ့သွားတဲ့အချိန်ကစားမတွေလည်းရက်ဆက်ဇက်တိုက်ကစားနေရတဲ့အတွက်ဒါလူစားလဲမှုကို9ယောက်တိတိပြောင်းလဲပြီးတဲ့အချိန်လက်ရှိမှာချန်ပီယံလိမာရောကမ္ဘာပေါ်လောကရဲ့ဥရောပပွဲတွေနောက်လာလီဂါ CDA ဘွန်ဒက်စ်လီဂါပြင်သစ်လိအားလုံးနဲ့ဒါပြိုင်ပွဲစုံမှာ9ယောက်စစ်စတန်သုံးနေပေမဲ့ပရီးမီယာလိဂါဒါသူတို့ရဲ့ပွဲစဉ်တွေကတော့3ယောက်ထဲလူစားလဲကူကိုပြန်ပြောင်းလိုက်တယ်။ဒါ EFL ကဆိုရင်9ယောက်သုံးရတယ် FA က9ယောက်သုံးရပေမဲ့ပရီးမီယာလိဂါကို3ယောက်ပဲထားထားတယ်။ဒါကိုယာဂန်ကလော့အပါဝင်ထိတ်တန့်နည်းပြတွေကဝေဖန်ထားတယ်။ဒါပေမဲ့လည်းဒါဟိုတနေ့ကဂျာဘီနေကလုတ်ခဲ့တဲ့အစည်းအဝေးပွဲမှာဒါမန်နေဂျာတွေနည်းပြတွေကကစားသမားတွေကိုအချိန်နဲ့ငယ်အတွင်းမှာပွဲဆက်အများကြီးကစားနေတဲ့အပေါ်ကိုမင်းကထုတ်လိုက်တယ်ဆိုတော့ပြောချင်တာကဒါပရီးမီယာလိဂါဘောက်ဆင်းဒီလို့ခေါ်တဲ့ဒီဇင်ဘာ26ကနေဇန်နဝါရီ2ရက်နေ့အတွင်းမှာပဲစုစုပေါင်း3ပွဲကစားရတယ်ဆိုတော့တခြားဥရောပလီဂ်တွေကလုံးဝကိုစောင့်ရသည့်အနာပေးရရတဲ့အချိန်မှာပရီးမီယာလိဂ်ဘက်ကလိုထားထက်ပိုပြီးတော့ကစားမတွေကိုပိုတုံးတာဒီကစားမတွေနဲ့ပွဲချက်ကလည်းဖြတ်သားနေတဲ့အချိန်အခုလိုကိုဗစ်ကာလမှာဒီထက်ပိုပြီးတော့တင်းတင်းကျပ်ကျပ် rules တွေကြောင့်သူတို့ဘက်ကခက်ခက်ခဲရှိတဲ့အခြေအမြန် manager တွေအများစုကဂရမာတွေအတွက်လူလဲမှုမှာ9ယောက်ထိပြောင်းပေးဖို့တောင်းဆိုထားတယ်ဆိုတော့ Premier League အနေနဲ့ပုံမှန်အားဖြင့်စီးမင်းတစ်ခုကိုချရင်အဲ့စီးမင်းကိုယာတီကုံထိဒါဆက်ပြီးတော့အတည်ပြုရတယ်ယာတီကုံမှပဲအပြောင်းလဲလုပ်လို့ရမှာဖြစ်တယ်ဒါပေမဲ့လည်းတကယ်လို့တောင်းဆိုမှုတွေများတဲ့အခါမှာတော့ Premier League ကသူတို့လုံထုံးလုံနည်းတွေကနေကွယ်လွယ်ပြီးဒါစီးမင်းကိုပြောင်းလဲပေးဖို့ပုံစံမျိုးရှိတယ်ဒါက saturation ပေါ်ကြည့်ပြီးတော့သူတို့ပြောင်းလဲနိုင်တဲ့အချက်ဆိုတော့ဒါ cloud to ဒါတစ်ဖက်ကဖက်ဂွာဒီယိုလာအပါဝင် Thomas Tuchel နဲ့ထိတ်တန့်နည်းပြတဲ့အားလုံးကကစားမ9ယောက်လဲခွင့်တောင်းဆိုတယ်ဒါအပြင်ပွဲစဉ်တွေအားလုံးကိုတတ်နိုင်တဲ့များအရင်မကြက်ဖို့နဲ့စောင့်ရသည်မှာအတိုင်းအတာတစ်ခုတည်းအနာပေးဖို့တောင်းဆိုကြတယ်ဒီနေရာမှာတချို့ report တွေမှာဆိုရင် Premier League ကစားမားတွေအားလုံး super b strike လုပ်ပြီးတော့ဒီ feature တွေတော်တော်များများကိုရပ်တန့်ဖို့လုပ်မယ်ဆိုတဲ့အချိန်မှာ Pep Guardiola ကဘာပြောလဲဆိုတော့ကျွန်တော်အထင်တော့ကစားမားတွေအားလုံး super b Premier League ပွဲစဉ်ကိုပွဲချက်ကာလတွေကိုတပိတ်မောက်မယ်ဆိုရင်အောင်မြင်ဖို့ခက်တယ်အဓိကကပြည်သက်တွေကိုယ်တိုင်ကပွဲတွေကိုနှိစင်ရက်ဆိုင်ကြီးကြီးနေတဲ့အတွက်အခုလိုမျိုးတနင်္ဂနွေနေ့ကစလို့တနင်္ဂနွေလာအင်္ဂါဘော်ဒူချာပေးဇက်တိုက်ပွဲစဉ်တွေကိုပရီးမီယာလိဘက်ကစီစဉ်ထားလို့ဒါကလည်းလုပ်ဖို့ခက်ခဲတယ်လို့ဝန်ခံထားတယ်။ဒါပေမဲ့တေးကြတာတော့ဒါပြီးခဲ့နှစ်ကပြောင်းလဲသုံးလာတဲ့ကစားမ9ယောက်လူလဲလူရတဲ့ system ကိုပြောင်းလဲပေးဖို့တောင်းဆိုမှုကအရှိန်ဟုန်မြင့်ထားတဲ့အတွက်ပရီးမီယာလိဂ်ကိုယ်တိုင်ကမကြမီချင်းတွင်းမှာပဲလက်ခံသွားပွဲရှိတယ်လို့ဆိုထားလို့တဖက်မှာလေသူတို့ဘက်ကအချို့စီးမြင့်တွေတောက်ကစားမားတွေကိုလူထားတဲ့ပွဲစဉ်တွေကိုပုံမစိတ်နေတာတွေကိုပြောင်းလဲပေးဖို့
ကိုသူတို့ဘက်ကတောင်းဆိုထားပြီးတော့ဘယ်လိုဆုံးဖြတ်ချက်ချမလဲစောင့်ကြည့်ရမယ်။ဒီကြတာတော့ကျွန်တော်အမြင်တော့လာလီဂါ၊စီးရီးအေနဲ့ဘွန်ဒက်စ်လီဂါဥရောပထိပ်တန်းတွေကပြင်သစ်လိနဲ့တခြားလိတွေလိုပဲဒါလူစားလဲမှု၅ရောက်ပြောင်းလဲသွားနိုင်ပွဲရှိတယ်။ဒါပေးသက်တဲ့အမြင်ကိုမြင်ကြပါဦး။အားလုံးကျေးဇူးတင်ပါတယ်။ရှိတော့ဘုံအောင်ရမည်။